Pero cusarna pido a ejama. No sé, yo no lo. Dice, ya dame, si se ha dado, si ha dado y si ya ni de algo, ¿no? Si ya ni de ahí, tu patio, pacha bote, marina y yo, pica a ver, ¿no? No, the story of. The biography and the resume of Shan Nazi Nizara will be read by Mark Zinai. ဟုတ်ပါပါရှင်ဒီနေ့ကျမကတိတိကျကျဆရာဦးညာလေးတရာရဲ့ကိုရေးရာဇဝင်ဖတ်ချခွင့်ရတဲ့အတွက်ကြောင့်သူ့ဘယ်ဝမ်းမြောက်ပုံမိကြောင့်ပမာပနာမအောင်ဆိုတာပြောကြလိုပါတယ်ကျမဒီဆရာရဲ့ကိုရေးရာဇဝင်ဖတ်ခင်မှာကျမပြောကြချင်တာတော့ဆရာရဲ့နာမည်ကျမတို့တန်ခါတော်တွေမှာနာမည်ဟာဆိုလို့ရှင် The name, the definition of his name is full of wisdom. And he had done everything in the way of wisdom. ဤသူဆရာတော်ဦးညာနေတရာမြမာတက်ကြွေ1918ခုတပေါင်းလာပြင်းနေ၌အဖအဦးမောင်မျိုးအမိတော်တန်းတင်တို့ကဂိုးတိုင်တဲကုန်းမြို့နယ်ဗတိကုန်းမြို့တွင်ဖွားမိနေပါတယ်အသက်9နှစ်အရွယ်တွင်တက်ကုန်းမြို့တက်အလေတန်းကျောင်းတွင်စတင်ပညာသင်ကြားခဲ့ပြီးအသက်19နှစ်အရွယ်တွင်ရှင်သာမဏေပြုခဲ့ပါတယ်ရှင် ရှင်းသာမဏေပြုချိန်မှာစ၍ပြည်ကချေခံကျန်းစာများကိုဒဲကုန်းမြို့တက်လေတန်းကျောင်းဆရာတော်ထာ၌ကျင့်စုံအောင်ပြုကြားခဲ့ပါတယ်။1926ခုနှစ်မှာစကိုင်းတောင်တတ္တမတိရိကူချောင်းကိုစတင်တည်ဆောက်ခဲ့ပါတယ်။1927ခုနှစ်မှာစတင်ပြီးစကိုင်းတောင်မှာရေလုံလောက်စွာရရှိစေရန်တောကတင်းကင်းတရားအားထုတ်နိုင်စေရန်ရည်စူးပြီးတိရိကူရေအလှူတော်စီမံကိန်းကိုစကိုင်းတောင်ချောင်းပေါင်း 900ကျော်အတွက်ဆောင်ရွက်ခဲ့ပါတယ်။တိရိကူရေအလှူတော်စီမံကိန်းကလွန်လင့်ကိုချုံးဝေပြီးမြောက်ခဲ့တာတော့မဟုတ်ပါဘူး။အေယာဝင်မြစ်တွင်းရရေတွေကိုစကိုင်းတောင်မြို့မှာရှိတဲ့ဂျောင်များပြင်းတို့ပို့ဆောင်ပေးဝေရမှာချင်းနေရကျုံသာခဲ့ရတဲ့အခက်အခဲအတားစီးပေါင်းများစွာကိုစိတ်ဓာတ်ကြံ့ခိုင်စွာနဲ့ဥဆောင်ကျော်ဖြတ်နိုင်ခဲ့ပြီးနောက်ဆုံးမှာတော့တမြင့်ရင်အေယာဝင်မြစ်ရေဂါလမောင်း 9ကျော်အရောက်ပေးဝေဖြန့်မှုနိုင်ခဲ့ပါတယ်ရှင်။1926ရှစ်ဆန်5တွင်ကျက်3900ကျော်ကုန်ကြသောဂရင်းတရားဆန့်တိရကူအာယုဒါနာဆေးရုံကိုတိစောက်ခဲ့ပြီးကျမ်းမာရေးစင်းမတက်နိုင်သောယဟန်သံဃာတော်များသာမကဆင်းရဲနွမ်းမာသောပြည်သူလူထုကိုအခမဲ့စိတ်ကူတာနိုင်ရန်လှူဒါန်းထာနာပြုလျက်ရှိပါတယ်။တိရကူအာယုဒါနာဆေးရုံကြီးမှာဒီပမာမျက်စိကူဆရာဝန်ကြီးများဖိတ်ကြား၍လဲဝေဒနာရှင်များအားအခမဲ့ခွဲစိတ်ကူတ
ye mi ma me klin ngan ya saung saung nai ye twat ba taing maung mya soa thu lan ye shi ba de sia lo ji ha 1980 khu ne ma sa bi nai ngan maung mya soa lo a chin yin twa ya ta da na pyu ke ba de shin 1990 khu ne ma sa tin bi ta da ma ti khu chaung ne nai ngan da ga san chin bi ka ba buddha tat ka tu khwin hne ywe ti da ga jan sa buddha ta da na ta mai ta da na pyu ni kamathan ti ya lo mya yahan lo tamane tila shin ne lu poggo mya a pinya dana pyu ga o cha pe ke ba de tho tat ka tu ma ba ne ne phd bwe mya a nei nan ne ba de shin 1994 khu ma American ပြည်တော်စု Austin New Night တိရကူဗုဒ္ဓဝိဟာရကျောင်း၌တည်ထောင်ခဲ့ပြီးထိုကျောင်းမှနှစ်လတစ်ကြိမ်အင်္ဂလိပ်မြန်မာနှစ်ဘာသာဖြင့်ဗုဒ္ဓဓမ္မစာဆောင်များထုတ်ဝေခဲ့ပြီးဓမ္မသင်တန်းများလည်းပို့ချပေးမိခဲ့ပါတယ်။2002ခုနှစ်မှာတော့ကမ္ဘောဒီးယားနိုင်ငံတွင်ကျင်းပတဲ့ဗုဒ္ဓသာသနာညီလာခံ၌နိုင်ငံသားသားများသာသနာပြန့်ပွားရေးအတွက်ပညာဒါနပြုခြင်းဖြင့်ဓမ္မစာပေများပို့ချခဲ့ရာဂျပန်၌တည်ဆောက်မည့်အကြီးကြီးဆိုင်ရာဗုဒ္ဓတက္ကသိုလ်၏အကြီးအကဲဖြင့်ထပ်အပ်ခြင်းခံခဲ့ရပါတယ်။2008ခုမေလမှာတော့မြန်မာပြည်တွင်နာဂစ်မုန်တိုင်းတက်ခတ်ခဲ့ရာဂျီသူပေါင်း2,000ကျော်အသက်ဆုံးရှုံးခဲ့ရပြီး AR မြို့ဝကျွန်းပေါ်ဒေသရှိမုန်တိုင်းသင့်ဂျီသူသိန်းပေါင်းများစွာတို့
Oeng si zeng pan sai mu am yok nya song song nga ati dukkha ji soa yauk khe ja ba le. Ai mong nai tin de ta nya do sia ro ko dai twa yauk pi de ta gan nya ne atu apin man sin ye khan ga taw tong ye ta nya ya shi yang song ye chin phya chang kan ne eng sia pyu ne sia eng nya pyu yin chin pinya ye twet sa tin chang nya pyu yin sau lo lu dan chin nya pyu lo yong dam ka chang nya hlin nyan chan le phwet le se nai ye lo ဦးစားပေးအစ်အနေဖြင့်ကျွန်ုပ်တစ်ခဲကြိုးပမ်းနေပါတယ်ဆရာတော်ဘုရားကြီးရဲ့မေတ္တာစေတနာနဲ့အကျင့်သီလသစ္စာတို့ကြောင့်ကြည်ရင်းကြည်ပတကားတကားမှများရဲ့ယုံကြည်ကိုးစားခြင်းလေးစားမြတ်လို့ခြင်းတို့အကျွမ်းမဲ့ခံယူရရှိခဲ့ပါရဲ့ရှင်နောက်ကမုန်တိုင်းဒုက္ခတွေကုညီရေးကယ်ဆယ်ရေးလုပ်ငန်းများတွင်နိုင်ငံတကာ NGO များပြီးရင်တခုချင်းနေဖြင့်ငွေကြေးပမာဏအများဆုံးကိုကြည်ပြူလူတို့ထံမှထိတိယောက်ယောက်လူခံလာ Luka denya atwe lu ato samna yi kham nya siwa nya ne awu che nya hlu ran jin no snit ta ja che che pyan nya aw myin myin ne nyin nyin myan myan saung yan nai ga ba le shin sia lo ji hwa cha ga de tia lo nya ne ma 1988 khu ne ma hwa cha ga de la zo wa ra min jin nya se ba tia lo 2009 khu ne ma hwa cha ga de ekri min ji ye do wa mi dong tia lo ne lu mai to twa yan lan tia lo lu ma ki du nya cha သူပြတ်နိုင်ခဲ့ပြီးတော့အထူးပဲစိတ်နှစ်သက်သူများကြပါရဲ့ရှင်။တပည့်ရင်တော့ရဆရာတော်ဒေလုံဆရာတော်တီလူဆရာတော်စသဖြင့်ထင်ရှားတဲ့ဆရာတော်ဖျားကြီးအရှင်ညာနဲ့တရာဟာဤသူလူလူရဲ့ကြီးညိုလေးစားခြင်းကိုခံခဲ့ရပြီးအဲ့ဒီအရှင်ဟောကိုကိုနီလိုအပ်နေတဲ့ဤသူလူလူအတွက်လူမှုရေးလုပ်ငန်းတွေမှာအကျိုးရှိရှိသုံးပြုနိုင်ခဲ့တဲ့စံပြပုဂ္ဂိုလ်ကြီးတစ်ဦးပဲဖြစ်ပါရဲ့ရှင်။ ဒါတော့ဆရာတော်ဖျားကြီးရဲ့ကိုရေးရာဇဝင်အကျဉ်းဖြစ်ပါတယ်တကယ်လို့ပြအကျယ်ကိုပြောမယ်ဆိုရင်ကျမတို့ဒီညဆုံးနိုင်မယ်မထင်ပါဘူးအဲ့တော့ဒီညမှာပဲကျန်နာခွင့်ပြပါရှင်အရှင်ဘုရားဒီနေ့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 
San Francisco We are from San Francisco will receive on behalf of the Seattle. 谢谢。